မင်္ဂလာပါရှင်ဇူလိုင်လ19ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျရူးတိမ်မုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတို့မှာမုတ်တုံလေးအကောင်းနေရာတွေ့ရပါတယ်မြမပင်လယ်ပြင်ခမန်းချက်ကတော့မြမကယ်ရန်ရှောင်းနဲ့ကန်းလုံပင်လယ်ပြင်တို့မှာရမယခါမိုးတက်လေပြင်းနဲ့ကြာပြီးတော့လှိုင်းကြည့်နိုင်ပါတယ်မိုးတက်လေပြင်းကြာနေတဲ့အချိန်မှာရေပြင်းပြင်းလေးရတနာရီမိုင်40နှုန်းတက်ခတ်နိုင်ပါတယ်လှိုင်းမြင့်နေရတော့9ဘီယံနဲ့ဆက်နပ်ပြီးလောက်ထိမြင့်တက်နိုင်ပါတယ်မိုးရွာတော်နိုင်မှုခမန်းချက်တွေကတော့စကိုင်းတိုင်းမန်လေးတိုင်းမကွေတိုင်းရှမ်းပြည်နယ်အရှေ့ပိုင်းချင်းပြည်နယ်ကယားပြည်နယ်တို့မှာနေရာကြီးကြီးနေပြီးတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာနေရာဆက်စိတ်ချင်းပြည်နယ်နဲ့တန်းတွေမှာနေရာအနှံ့ပြားမှုထချုံလာနိုင်ပါတယ်။ရှမ်းကုန်တိုင်းအရာရီတိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာတော့နေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခမ်းမဲချက်တွေကတော့မြင်ဆုံးပူချိန်တွေအနေနဲ့မန္တလေးတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လာမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေမိုးလေဝသခမ်းမဲချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။